ပါဖော်မန့်အာ့စင်တာမှာကျွန်တော်တို့ဖြောပြပွဲလေးကိုစကူးရက်နေ့နေ့လယ်နှစ်နာရီမှာအော်ရင်ဘတ်ပေါ်ဖော်မန့်အာ့စင်တာမှာကျွန်တော်တို့ဖြောပြကြမှာဖြစ်ပါတယ်အားလုံးမတ်တီးစားစီစဉ်တဲ့ဒီကိုသိန်းစောရွှေရွှေရှင်မြင်းခိုင်နေကြီးပြီးတော့အစလိုကိုဖိုးကကိုစိန်ဝင်းတို့ဒီနေ့မေလာကိုရက်နေ့ချိုင်းနာအေးအလိုင်းနဲ့ကျွန်တော်တို့လော့စ်အန်ဂျလိစ်မြို့ကိုလေဆိပ်ကိုရောက်ရှိလာပါပြီကျွ